อุ้ยเหรอเนี่ยแต่กูย่านเนี่ยว่าอะไรแต่สิตรง conservation center มันแต่สิอะไรอยู่ตรงเชิงเต็มยับยาเลยเนาะมูย่านเนี่ยอะไรติดใจลูกศิษย์อ๋อที่มาด้วยวินาทกาจำนะကုနာရောကအဲကုနာရောကအဲမိုးရီရလေရွာနေအဲတက်စီရဲ့ကြည့်နေတော့မှာဗီဒီယိုတခြားမရဖြစ်လာဘူးပေါ့နော်အဲတက်စီရလေးတဲ့သိလေးချစ်စရာအရင်ကောင်းတာပဲသူကဟွာလေဒီ priming လို့ခေါ်တဲ့ဟိုမြောင်မျိုးနွယ်စုပေါ့မြမလို့ဘယ်လိုပြောလဲကိုလည်းတခြားမသိဘူးအဲဒီ primate တီထဲမှာတော့အသေးဆုံးရပြီးတော့သူရဲ့ဟွာကသူတို့ရဲ့အဲ species တွေကမျိုးတုံးပြောက်ွယ်တော့မယ်ဟွာပေါ့နော်အထက် endangered animals တွေမှာပါနေပြီတကဘာလုံးမှာသူကကောင်ကြီး9000နဲ့1000ကျပဲရှိတော့တယ်ကွာအဲ့ဒါခုနသွားကြည့်ခဲ့တဲ့ဟွာမှာဆိုလို့ရှင်6000 9000လောက်တော့တွေ့ရပေါ့နော်အဲ့ဒါဒီ Philippines မှာပထမဆုံးမှတွေ့ဘူးလားတခြားနိုင်ငံတွေမှာလည်းရှိရောရှိရတာမခြားနိုင်ငံတွေမှာကြတော့ဟမ်ဘယ်လိုပြောမလဲသူတို့ထိမ့်သိမ့်ထားပါညာတိတ်မရှိဘူးနဲ့တူတဘာဝတော်ရဲတွေမှာပဲရှိကောင်းရှိလိမ့်မယ်ပေါ့နော်ဒီလိုမျိုးဟိုလိုမျိုးအဲသူတို့ conservation center နဲ့ပြထားမျိုးမရှိဘူးမတွေ့ဘူးပေါ့နော်အတတော်များများအင်ဒိုတို့မလေးရှားတို့ဒီဘက်အဲအေရှားဘက်တွေပေါ့နော်အေရှားဘက်မှာပဲအဲ့ကောင်လေးတွေ့ရအရန်ချို့ဖို့ကောင်တော့တိတ်တိတ်လေးလက်တဘွားစာလောက်လေးဒီမျက်လုံးပြူးပြူးလေးနေအဲ့တိတ်ပြီးတော့လှုပ်လှုပ်ရှားရှားနေရတော့မတွေ့ဘူးပြီးတော့မိုးအဲ့သွားကြည့်ရချင်မိုးလဲရွာနေသူအပင်လေးတည်းမှာတိုင်းလေးကော့ပြီးအဲ့ဒါလေးပဲနေရမြောင်းနေတော့တူရဒါပေမဲ့မြောက်တော့မဟုတ်ရန်ချို့ဖို့ကောင်တော့အော်အခုကချောကလက်ဟေးရောက်နေပြီချောကလက်ဟေးရလဲရန်မိုက်တယ်အဲ့ဒါလဲတဘာဝအတိုင်းဖြစ်နေရကုံဟိုလိုမျိုးတောင်ကုန်းတေးလေးအများကြီးပဲမသိလို့ရှိရလို့မျိုးလေဟိုတမင်လုံးယူထားတဲ့ဒီဇိုင်းပုံစံမျိုးဖြစ်နေတာမဟုတ်တော့တဘာဝတားကိုသူ့အနေနဲ့သူဖြစ်နေတောင်ကုန်းလေးတွေဒီလိုလုံးလေးအများကြီးပဲဒီတော့တောင်ကုန်းရဲ့အောက်ခြေမှာအပင်တွေအများကြီးပေါက်နေပြီးတော့တောင်ကုန်းပေါ်မှာလုံးဝမပေါ့ဘူးအဲ့လိုမျိုးပြောင်းတင်းခါနေတာပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေတာလေအဲ့လိုမျိုးလေဘလို့လေးဘာကြောင့်ဘလို့ဖြစ်တာလဲတော့မပြောတတ်ဘူးပေါ့နော်တဘာဝသူ့ဟာနဲ့သူထူဆန်နေအဲ့အားလေးပြီးလို့ရှိရင်တက်ပေါ်ရိုက်ပြမယ်အခုတော့အပေါ်တက်ကြည့်လာအောင်အခုကအောက်ခြေမနာမဲ့ရှိသေးတယ်လေအဲ့လိုမျိုးဆိုအပေါ်တက်ကြည့်လာအောင်ဟိုအပေါ်လေးကတက်ကြအောင်ยานี่พี่ก็เมียมาแล้วไม่เปล่าตองกงตองกงตองกงนี่อ่ะมาทีบ้านมาได้สิโหอปัวเนี่ยสนปูเมียมาแท้นะเนี่ยสออปอยังย่างตะจิละမမီရတဲ့တောင်ကုန်းလေးတောင်ကုန်းလေးရဲ့ချောကလက်ရှိတယ်။ဟိုဘက်တင်မှာလည်းအများကြီးရှိသေးတယ်လို့တောင်ကုန်းလေးအများကြီးရှိတယ်။တော်တော်ကဘာဝတိုင်းတော့အလိုတောင်ကုန်းမှာအပင်ကြီးတွေမပါဘူးပါ။ဘာကြည့်လိုက်လို့ရှင်အောက်မှာဆိုလို့ရှင်အပင်ကြီးအများကြီးရှိတယ်။ဟိုဘက်နဲ့အလိုမဟုတ်ပါဘူးတောင်ကုန်းဘက်မှာကျတော့လုံးဝဘာပဲမပေါ့ဘူးလည်းပြုံးပြောင်းလေးဖြစ်နေရတယ်ချစ်စရာလေး